Hello, me mengelaba. Grade 7 or curriculum ye English textbook ma shi ye page 79 review exercise le go le la taw ma ye phit par ye. Era comprehension of answering material. Read the passage below and answer the questions. Aw ma pe tha de sa bai le go phat chi me. Pi bi so lo shin ye me kon le di go phe chi me po. ဟုတ်ပြီเนาะအဲ့တော့ဒီမှာဆိုလို့ရှိရင်ခေါင်းစဉ်လေးက ancient material လို့ပြောထားပါဗျာအဲ့တော့ ancient material ဆိုတာကဖက်စာအုပ်ထဲမှာမပါတဲ့ဗောနော်ဖက်စာအုပ်ထဲမှာမတင်ဘူးတဲ့ဟာမျိုးတွေဟုတ်ပြီเนาะကိုမတင်ဘူးတဲ့ဟာမျိုးလေးတွေကိုကိုဘလောက်နားလည်နိုင်တယ်လဲဆိုတဲ့ဟာကိုစမ်းစစ်တာပဲဖြစ်ပါတယ်အဲ့တော့ကြည့်လိုက်ကြရအောင် There are many different kinds of birds in this world.There are ရှိပါရဲ့ many different kinds of birds ငါအမျိုးအစားများစွာ in this world ဒီကဘာကြီးထဲမှာဟုတ်ပြီနော်အဲ့တော့ဒီကဘာပေါ်မှာငါအမျိုးအစားများစွာရှိပါတယ်လို့ပြောထားတာပါ all of them have wings and many of them can fly now all of them သူတို့အကုန်လုံးမှာ have wings အကောင်တွေရှိကြတယ် and many of them ငါအများစုက can fly ပြန်နိုင်ကြပါတယ်Some of them eat only seeds and insects, but some of them eat other animals and fish. Some of them, the children, get the apple, eat only seeds and insects. insects they will be satunjare, but tabime, some of them, durudia chugaro, eat other animals and fish. That's how I bought the child race and in it, ngariu sajare, hope not.အဲ့တော့ဆက်ကြည့်လိုက်ရအောင်အဲ့မှာအရှိမပြောခဲ့တဲ့ငှက်မှာပြန်နိုင်တဲ့ငှက်ရှိရယ်မပြန်နိုင်တဲ့ငှက်ရှိရယ်အဲ့တော့ဒီမှာပုံလေးပြထားတယ် bird can fly ပြန်နိုင်တဲ့ငှက်ဟိုဘက်မှာ birds cannot fly penguin လေးနော် penguin မပြန်နိုင်တဲ့ penguin လေးအကြောင်းပုံလေးပြထားပါတယ်အဲ့တော့ဆက်ကြည့်ရအောင် birds which cannot fly are called flightless birds အဲ့တော့ birds တဲ့ငှက်ဒီ which cannot flyမပြန်နိုင်တဲ့ငှက်တွေကို are called ခေါ်ပါတယ် flightless birds မပြန်နိုင်တဲ့ငှက်ဟုတ်ပြီနော်အဲ့လိုခေါ်ပါတယ် for example ဥပမာပြောရမယ်ဆိုလို့ရှိရင် penguins ostriches and emus are all flightless birds အဲ့တော့ဥပမာပြောရမယ်ဆိုရင် penguins တို့ penguins တွေပေါ့နော် ostriches ငှက်ကလေးအောင်လို့လည်းခေါ်ပါတယ်ဒါမှမဟုတ်လို့ရှိရင်ငှက်ကြီးဝင်ပို့လို့လည်းခေါ်တယ်နော်and emus တဲ့ emus ငှက်တွေ emu ငှက်တွေကပေါ့เนาะ are all flightless birds မပြန်နိုင်တဲ့ငှက်တွေဖြစ်ပါတယ်အဲ့တော့ဘယ်လိုမျိုးဘယ်သူတွေကပေါ့เนาะဘယ်ငှက်တွေကမပြန်နိုင်တဲ့ငှက်တွေလဲလို့မေးရဆိုလို့ရှိရင် penguins တို့ ostriches and emus ဟုတ်ပြီเนาะအဲ့တော့ they have wings and cannot fly they have wings သူတို့မှာအတောင်တော့ရှိရဲ့ဒါပေမဲ့ cannot fly သူတို့မပြန်နိုင်ဘူးအဲ့တော့ဒီမှာ birds cannot fly မပြန်နိုင်တဲ့ငှက်တွေ penguins ဒီပုံလေးပေါ့နော် ostriches ဒီမှာ ostrich နော်ငှက်ကလေးအုပ်ပုံလေးပါ emus emu ငှက်ကလေးပေါ့နော်အဲ့တော့သူတို့တိခေါင်းစီအကြောင်းသွားကြည့်ရအောင်အဲ့တော့ပထမအဆုံး penguins ဟုတ်ပြီနော်အဲ့တော့ penguins are found along the shores of the South Atlantic Ocean အဲ့တော့ penguins တွေကိုဘယ်မှာတွေ့ရတာလဲဆိုလို့ရှိရင် penguins တဲ့ penguins တွေကို are foundတွေ့ရပါတယ် along the shores of the South Atlantic Ocean along the shores ဆိုတော့ကျန်စက်တရှော of the South Atlantic Ocean အဲ့တော့တောင်သမုတ်တွေအတောင်အဲ့တော့ပြောချင်တာကဒီမှာ Atlantic သမုတ်တွေအတောင်ဘက်ချမ်းပေါ့နော်တောင်ဘက်ချမ်းကကျန်စက်တရှောင်းမှာတွေ့ရပါတယ်ဟုတ်ပြီနော်အဲ့တော့သူတို့ရဲ့ characteristics ကဘယ်လိုမျိုးလဲဒါသူတို့ဘယ်မှာတွေ့ရတာလဲပေါ့သူတို့ habitat ကိုပြောထားနော်အဲ့တော့နောက်တစ်ချက် they can neither fly nor run but they are very good swimmers အဲ့တော့ neither လို့လည်းဖတ်လို့ရတယ်เนาะအဲ့တော့ they can neither fly nor run သူတို့ပြန်လဲမပြန်ဘူးကြီးလဲမကြီးနိုင်ဘူး but ဒါပေမဲ့ they are very good swimmers သူတွေကရေကူးတော်တဲ့လူတွေဖြစ်ကြပါတယ်အဲ့တော့ပြောချင်တာက they can swim very well သူတို့ရေကောင်းကောင်းကူးနိုင်တယ်ဟုတ်ပြီเนาะအဲ့ဒါကိုပြောချင်တယ်အဲ့တော့ဒါသူတို့ရဲ့ characteristics ပါသူတို့ဒါလက္ခဏာပြောချင်တာဒီမှာသူတို့ပေါ့သူတို့ဘာလုံနိုင်လဲသူတို့ရေလုံနိုင်တဲ့စွမ်းဆောင်ရည်ပေါ့ ability ပေါ့เนาะအဲ့တော့ they eat mostly fish အများအပြားငါးစားတယ်ဒါသူတို့ရဲ့အစားအစာပေါ့เนาะအဲ့တော့ penguins တွေအကြောင်းပြောပြီးဆိုတော့ဒီမှာပုံလေးပြထားရယ်เนาะဒီမှာ
Atlantic Ocean ရဲ့ soft တောင်ဘက်ပိုင်းပေါ့เนาะဒီတောင်ဘက်ချမ်းမှာတွေ့ရမယ်ဟုတ်ပြီเนาะ penguin တွေကိုအဲ့တော့ ostriches အကြောင်းလေးလာမယ်အဲ့တော့ ostriches are found in South Africa and Western Asia အဲ့တော့ ostriches ငှက်ကလေးတွေကိုဘယ်မှာတွေ့ရလဲဆိုလို့ရှိရင် South Africa Africa တောင်ဘက်ပိုင်းနဲ့ and Western Asia Asia အနောက်ဘက်မြေမှာတွေ့ရပါတယ်เนาะ Asia မှာတွေ့ရတယ်ပေါ့เนาะအဲ့တော့သူတို့က they can run as fast as 60 miles per hour per hour ဆိုတနာရီမှာတနာရီမှာ60မိုင်နှုန်းနဲ့ပြီးနိုင်တယ်။ဟောသူတို့အရင်ညံတယ်နော်။သူတို့သွားနိုင်တယ်ပေါ့ဗျာ။ဒါက ostriches တွေတော့ ostriches တွေကိုဘယ်မှာတွေ့ရလဲဆိုလို့ရှိရင် in South Africa and Western Asia ဟုတ်ပြီနော်။သူတို့တွေ how fast can ostriches run? Ostriches တွေကဘယ်လောက်မြန်မြန်ပြေးနိုင်တာလဲဆိုလို့ရှိရင် they can run as fast as 60 miles per hour တနာရီမှာမိုင်60တုံးပြေးနိုင်ပါတယ်အဲ့တော့ဒါ ostriches တွေအကြောင်းဒီမှာသူတို့ကိုတွေ့နိုင်တယ်ခုနကပြောထားတယ် South Africa တောင် Africa နဲ့ Western Asia ဆိုတော့ Asia ရဲ့အနောက်ဘက်ပိုင်းဒီနားလေးပေါ့နော်အဲ့မှာတွေ့ရမယ်ဟုတ်ပြီနော်အဲ့တော့ဆက်ကြည့်ရအောင်ခု emus တွေအကြောင်းပေါ့နော် emusWhich are found only in Australia cannot fly either, but they can run. The emus တွေကလည်းသူတို့က flightless birds တွေဆိုတော့မပြန်နိုင်ဘူးမပြန်နိုင်တော့သူတို့ဘယ်မှာတွေ့ရလဲဆိုလို့ရှိရင် only in Australia. Australia မှာပဲတွေ့နိုင်တယ်. Cannot fly either. ပြန်လည်းမပြန်နိုင်ဘူး. But they can run. သူတို့ကပြေးနိုင်တယ်. ဟုတ်ပြီနော်. ဒါ emus တွေပါ. အဲ့တော့Birds that which eat other animals are called birds of prey. Birds ငတ်တွေ which eat other animals တခြားတိရစ္ဆာန်တွေကိုစားသုံးတဲ့ငတ်တွေကိုကြတော့ are called birds of prey. သားရဲ့ငတ်တွေလို့ခေါ်ပါတယ်။ဟုတ်ပြီနော်။ For instance, kites are birds of prey. For instance or for example ပေါ့နော်။ဥပမာကိုပြောချင်တာ။ဥပမာပြောရရင် kites အစွန်ရဲတွေပေါ့နော် are birds ofprey ตายเยอะဖြစ်ပါတယ်အဲ့တော့ဒီမှာဒီအောက်မှာပုံလေးပေးထားရနော် they often carry away our little chickens and eat them အဲ့တော့စုံနေဆိုလို့ရှိရင်လေအဲ့လိုမျိုးဟွာပေါ့တော်တွေနဲ့နီးရတဲ့ဒီကသားတွေမှာပေါ့နော်ရွာတွေမှာဆိုဖြစ်တတ်တယ်အဲ့တော့ကိုယ်အိမ်မှာချက်ကလေးမွေးထားရဆိုလို့ရှိရင်အဲ့ချက်ကလေးကိုသူက carry away ဆိုအဲ့စုံနေရခြီသွားရလေဟုတ်နော်အဲ့တော့ဒါ birds of prey အကြောင်းစာလေးလာမှာပေါ့နော်Owls too belong to this group of birds. The zikwa တွေကလည်းဒီ group of birds ဆို this group of birds ဆို best birds of prey တွေမှာပါတယ်။ဟုတ်ပြီနော်။တားရဲငတ်ထဲမှာပါတယ်။ zikwa တွေကလည်းတားရဲငတ်ထဲမှာပါတယ်နော်။အဲ့တော့ they eat rats and catch them only at night time. They eat rats သူတို့ကဘာစားလဲဆိုလို့ရှင်ကြွက်တွေကိုစားတယ် and catch them သူတို့ဖမ်းတယ် only at night time.ညအချိန်ခါမှာဖမ်းနေဟုတ်တယ်เนาะ secret တရားညမှာပဲထွက်ကြတယ်เนาะအဲ့တော့ဒီမှာဆိုလို့ရှိရင် birds of prey နှစ်ကောင်လေးလာပြီးပြီဗမာတကောင်က kites ရယ်ဒုတိယတကောင်က owls ရယ်ဟုတ်တယ်เนาะအဲ့တော့ဆက်လေ့လာရအောင် eagles เนาะ eagles လင်းယောင်နေ hawks တင်းငတ်ပေါ့เนาะ falcons ကလည်း falcon ကလည်းအဲ့လိုမျိုးတင်းငတ်တမျိုးပဲเนาะ also eat other animals တခြားရိုက်စံတွေကိုစားတယ်တဲ့ဒီမှာEagles, no? Lion, hawks, and falcons also eat other animals. The chatteries and you say, so you say, birds of prey, they ma, pare, so red the ball. Hope you know, they ma, pong lady, they didn't do it yet, ha, pare. Era. Daga, kuna, wang, I see a article, be do I, wa, no? Birds, the, it's on, but, or, birds, group, na, mu, wo, do like, de, wo, pare, solution, ye, flightless birds, ye, bb, solution, ye, birds of prey, ye, ho, de, na, era.လေလာပြီလေလာပြီဆိုတော့ဒါလေးလောက်ကြည့်အောင် say whether the following statements are true or false according to the passage ဒီစာပိုက်အရာဟုတ်ပြီနော်အာဒီပေါ့ပြောထားတဲ့အောက်မှာပေးထားတဲ့ say ပြောမယ် whether the following statements အောက်မှာပေးထားတဲ့ဖော်ပြချက်လေးတွေက true မလား or false မလားပေါ့ according to the passage စာပိုက်အရာစာပိုက်ကိုဖတ်ပြီးတော့ကိုက decide လုပ်ရမယ်ဆုံးဖြတ်ရမယ်เนาะအဲ့တော့ we can find emus in south africa emus တွေကို south africa မှာတွေ့နိုင်ပါသလားသူတို့ emus တွေကိုဘယ်မှာတွေ့နိုင်တာလဲ only in australia တော့ဒီ answer က true la false la ကြည့်ရအောင် false ပေါ့เนาะဘာလဲဆိုတော့ခဏပြောပါရစေ only in australia australia မှာပဲတွေ့နိုင်လို့ပါအဲ့တော့စက်ကြည့်ရအောင်
Penguins can swim very well. Penguins တွေကရေကောင်းကောင်းကူးနိုင်တယ်တဲ့။မှန်လားမလား။ကဲအဲဆိုလို့ရှိရင်ခုနက articles ဖတ်ခဲ့ရပေါ့နော်။ဖတ်ခဲ့တဲ့ articles လေးကိုပြန်ပြီးတော့ recall လုပ်ရအောင်ပြန်ပြီးတော့စဉ်းစားရအောင်။အဲ့တော့သူကပြောတယ်လေ။အဲ့တော့ Penguins can neither fly nor run.ပြေးလဲမပြေးနိုင်ဘူး။အာရေ fly လဲပြန်လဲမပြန်နိုင်ဘူး။ဒါပေမဲ့ they are very good swimmers လို့ပြောရလေ။သူတို့ရေကူးကောင်းတဲ့လူတွေ။အဲ့တော့အဲ့ဒါဘာနဲ့ very good swimmers ဆိုတာပြောချင်တာလဲဆိုလို့ရှိရင် they can swim very well ။ဟုတ်ပြီနော်။အဲ့တော့ဒီဟာလေးက true ဖြစ်ပါတယ်။အဲ့တော့စက်ကြည့်လိုက်မယ်နော်။နောက်တစ်ခု An owl is a flightless bird. အဲ့တော့ owl ဆိုစီးကွက်က flightless bird ဖြစ်ပါတယ်တဲ့။မပြန်နိုင်တဲ့ငက်ဖြစ်ပါတယ်ဟုတ်လားဇီဝက flightless bird group ထဲမှာပါတာလားတောင်းမို့လို့ရှိရင် birds of prey group ထဲမှာပါတာလားဟုတ်ပြီအဲ့တော့ flightless bird ဆိုလို့ရှိရင်မှာပါတယ်ဟုတ်ပြီနော်ဒါ birds of prey ထဲမှာပါတယ်နော် and another clue a falcon is a bird of prey falcon ကနော်ပြောတယ်သင်္ကပ်အမျိုးအစားအမျိုးအစားတစ်မျိုးပေါ့နော် तू आ is a bird of prey तू आ ဘာလဲဆိုလို့ရှိရင်ตายแง่ตะกองဖြစ်ပါတယ်ဟုတ်တယ်เนาะမှန်တယ်เนาะအဲ့ကြော true စက်ကြည့်ရအောင်အဲ့တော့ all birds are able to fly ငှက်တိုင်းငှက်တိုင်းကပြန်နိုင်နေဟုတ်လားငှက်တိုင်းငှက်တိုင်းကပြန်နိုင်လားမပြန်နိုင်လို့ဟုတ်ပြီเนาะ flightless birds ဆိုတဲ့ဟာမျိုးကပေါ်လာလေဟုတ်ပြီเนาะမပြန်နိုင်တဲ့ငှက်အမျိုးအစားဆိုတာပေါ်လာတာအဲ့တော့ဒီ statement က false ဖြစ်တယ်တကယ်လို့ဒီဟာကငှက်တိုင်းငှက်တိုင်းကပြန်နိုင်တယ်လို့မပြောဘဲနဲ့ငှက်တိုင်းငှက်တိုင်းမှာအတောင်ရှိရလို့ပြောရင်တော့မှန်ပဲเนาะဟုတ်ပြီဒီမှာ fly လို့ပြောရတဲ့အကြောင်းလို့ဒီကောင်လေးကမာရယ်ပေါ့เนาะ false ဖြစ်တယ်အဲ့တော့စက်ကြည့်ရအောင် give just the names of the birds which do the followings အဲ့တော့ဒါကနောက်ထပ် question တစ်ခုပေါ့เนาะ give ပေးရမယ် just the names of the birds ငါရဲ့နာမည်ကိုပဲပြောပြရမယ် which do the followings အဲ့တော့အောက်မှာပေးထားတဲ့ဒီမှာပေါ့ statement လေးကအဲ့ birds ကြီးအဲ့တော့ငှက်တွေလုပ်တဲ့ action လေးတွေကိုပေးထားတာသူတို့လုပ်တဲ့ action နဲ့အဲသူတို့ငှက်နဲ့တွဲမိအောင်လို့ပေါ့နော်နာမည်လေးကိုကိုကရေးပေးရမှာဟုတ်ပြီနော်အဲ့တော့ number 1 look for food only at night look for food အစာရှာတယ် only at night ညကျမှအစာရှာတာပါလေOwl, no? O-W-L, owl, zikwapa. Now, the cook, eat fish, ngao saraka, penguins. How do you know? Penguins. Now, the cook, swim very well, yeku kao na bo. Yeku kao kao na ka le, penguins, ribe na. Yeah, penguins. Run very fast, nyam nyam ji na na. Or ostriches, jili, through a balauti dong bi na le solution. And they can run as fast as like 60 miles per hour လို့ပြောထားရနော်အဲ့တော့တနာရီမှာမိုင်60လုံးတာပြေးနိုင်အဲ့ ostriches တွေနော် run very fast နော်ညံ့ညံ့ပြေးနိုင်တာပေါ့နော် eat other animals တခြားရိတ်စံမျိုးစားတဲ့ငတ်တွေအဲ့ဒါကြတော့သူက group like ပြောရမှာဗာလဲဆိုသူကဒီမှာじゃ name ရမှာဖြစ်တဲ့အတွက်ကြောင့်မလို့ birds of prey ဆိုပြီးတော့ခြုံငုံပြီးတော့ရေးလို့မရဘူးအဲ့တော့အဲ့ဒီ birds of prey လို့ခေါ်တဲ့တားရဲ့ငတ်အုပ်စုမှာပါတဲ့အကုန်လုံးရေးရမှာအဲ့တော့ဒီထဲမှာပါတယ်ဆိုရင်ပထမဆုံး kites ဟုတ်တယ်နော်စွန်ရဲတွေ owls eagles hawks and falcon ဟုတ်ပြီနော်သူတို့ပဲနော်အဲ့တော့စက်ကြည့်လိုက်ရအောင် answer the questions in full sentence အဲ့တော့စာကြောင်းအပြည့်အစုံနဲ့ပြန်ဖြေပေးရမှာဖြစ်ပါတယ်အဲ့တော့ what is a bird of prey bird of prey တိုင်းရင်ငှက်ဆိုတာဗာလေသူကတိုင်းရင်ငှက်ဆိုတော့ငှက်မျိုးစားတစ်မျိုးပဲဟုတ်တယ်နော်သူတို့ကဘာစားတဲ့ငှက်တွေလဲတခြား animals တွေတောင်းလို့ရှိရင် fish တွေကိုစားတဲ့ animals နော်အဲ့ဒါကို bird of prey လို့ခေါ်တာအဲ့တော့ a bird of prey is a kind of birdwhich eat other animals hope you know which eat other animals the chart race and you sare ngat ko bird of prey lo kho ba de a lo sat ji ya what is a flightless bird ma pyan nai ne ngat so ba wo pyo chin na le a lo flightless birds ka le tu a ngat a myu sa ta myu be tu ma pyan nai mu so ja lo which cannot fly a lo me kon pyan kaung me a flightless bird is phi phi me a kind of birdwhich cannot fly a kind of bird ငါအမျိုးအစားတကောင်းမှာ which cannot fly မပြန်နိုင်တဲ့ငါအမျိုးအစားတကောင်းဟုတ်ပြီနော် number 3 where can we find ostriches ostriches တွေကိုဘယ်နားမှာတွေ့နိုင်မလဲငါကလောက်အုပ်တွေငါချီဝင်ပိုးတွေဘယ်မှာတွေ့နိုင်လဲ
တော့နှစ်နေရာရှိရဲ့ဘယ်မှာလဲဆိုလို့ရှိရင် South Africa နဲ့ Western Asia ဟုတ်ပြီเนาะအဲ့တော့ we where can we find ဆိုတော့မိကုန်းအဖြေပြန်ပြည့်ခါမှာ we can find ostriches နေရာလေးထည့်လိုက်ရုံမဲ့ in South Africa and Western Asia ဟုတ်ပြီเนาะအဲ့တော့ဆက်သွားလိုက်ပါမယ် writing ပေါ့เนาะ rewrite each sentence belowBeginning with the word or words given in the brackets. Brackets ထဲမှာပေးထားတဲ့စကားလုံးလေးနဲ့အစပြုပြီးတော့ကျွန်တော်ကအောက်ပါစာကြောင်းလေးတွေကိုပြန်ပြီးတော့ rewrite လုပ်ပေးရမယ်ပေါ့နော်။အဲ့တော့ number 1ကြည့်အောင် The boys are playing in that room. ကောင်းလေးတွေကဒီအခန်းထဲမှာကစားနေကြတယ်။ Where နဲ့လောက်ခိုင်းနေတော့ Where ဆိုတာ question word ဖြစ်နေတယ်ပေါ့နော်။ Question word ဖြစ်နေတယ်ဆိုတော့ကြတာတွေကအောက်မှာဆက်လုပ်ရမယ်အဖြေရ။မိကုံးစာကြောင်းလုပ်ပေးရမှာဟုတ်ပြီနော်။question လုတ်ပေးရမှာပေါ့เนาะအဲ့တော့ question လုတ်ပေးမယ်ဆိုလို့ရှိရင် question လုတ်တဲ့ပုံစံလေးရှိရပေါ့เนาะအဲ့ဒါလေးကိုဒီမှာ chat မှာပြပေးပါမယ်ဒါရဲ့အရင်ဆုံးဘာလာမလဲဆိုလို့ရှိရင်ဒါ question ပုံစံနှမျိုးရှိရပေါ့เนาะဒါလေးရေးလိုက်မယ် there are two types of question ဟုတ်ပြီเนาะ question ပုံစံနှမျိုးရှိရပထမတစ်ခုကဘာ question လဲဆိုလို့ရှိရင် WH question ရဲ့နောက်တစ်ခုကကြာတော့ yes no question လို့ခေါ်ပါတယ် sorry နော်အဲ့တော့ WH နဲ့စတဲ့ဟာကို WH question ပေါ့နော်ဒါမှမဟုတ်လို့ရှိရင် happy birthday နဲ့စထားရဲဆိုလို့ရှိရင် yes no question လို့ခေါ်ပါတယ်အဲ့တော့ WH question ကိုဘယ်လိုမျိုး form ဘယ်လိုမျိုးတည်ဆောက်မလဲဟုတ်ပြီနော်အဲ့တော့ဒီရဲ့ပုံစံလေးကဒီရဲ့ပုံစံလေးက question word လာမယ်ပြီးရင် happy birth လာမယ်ဟုတ်ပြီနော် question word လာမယ် happy birth လာမယ်ပြီးပြီဆိုလို့ရှိရင် subject လာမယ်ပေါ့နော်subject လာမယ်ပြီးရင် main verb လာမယ်ပေါ့ပြီးရင် asset ပါပေါ့နော်အဲ့ဒါက question word တည်းရဲ့ပုံစံနောက်ဆုံးမှ question word ထည့်ဖို့မ question mark ထည့်ဖို့မမီးနဲ့နော်အဲ့တော့ question word မပါဘူးဆိုလို့ရှိရင် happy birth ကစာရေးပေါ့အပုံစံလေးရှိရပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် the boys are playing in that room အဲ့တော့ where နဲ့မိခိုင်းလဲ where က question word ပြီးရင်ဘာလာမယ်လို့ပြောခဲ့လဲ happy birth လာမယ်လို့ပြောခဲ့တဲ့အဲ့တော့ where အဲ့တော့ဒီအပေါ်ကစာကြောင်းလေးကိုအရင်ဆုံး analyze လုပ်ရမယ် the boys are playing in that room the boys ဆိုတာက subject are က happy birth playing က main birth in that room ကplace ပေါ့နေရာပေါ့အဲ့တော့ဒီမှာဆိုလို့ရှိရင် where နဲ့မိရာဖြစ်တဲ့အတွက်နေရာကိုဖြုတ်ရမယ်နေရာကိုဖြုတ်လိုက်ရမယ် omit လုပ်ရမယ်အဲ့တော့ in that room ကိုဖြုတ်လိုက်မယ်ဖြုတ်လိုက်တော့ကြတော့ဘာကြံမလဲဆိုလို့ရှိရင် where ဟုတ်ပြီနော်အဲ့တော့ the boys are playing ကြံမယ်ပေါ့အဲ့တော့ where နဲ့စာရေးမယ်ပြီးရင် where က question word ပြီးရင်ဘာလာမလဲ happy birth happy birth ကခုနကပြောခဲ့တဲ့အတိုင်း are အဲ့တော့ where are the boys playing question mark ဟုတ်ပြီနော် question mark နောက်တစ်ခုဆက်ကြည့်ရအောင် the train will leave at 8 o'clock အဲ့တော့ยถาก็7นาทีมาถั่วมั้ยอะแล้ว1เนี่ยซ่าแล้วเฉิงโกบาลงไล่มั้ยဖြုတ်ไล่มั้ย at 8 o'clock ကိုဖြုတ်ไล่มั้ยอะ1เนี่ยมีတော့1ဒီမှာဆိုရင် the train will leave มาဆို the train က subject will က happy birth leave က main birth อะแล้ว question word be happy birth ล่ะมั้ยပြီးมา subject ล่ะมั้ย main birth ล่ะมั้ยไอ้ပုံစံအတိုင်းပြန်စီရော when will the train leave when will the train leave ยถาเป็นเฉิงถั่วมาเลยဟုတ်ပြီနော်နောက်တစ်ခု Coco came to help the teacher ဟုတ်ပြီနော် Coco ကအာဆီယာမကိုကူဖို့လာတယ်အဲ့တော့ဒီမှာ who ဖြစ်အဲ့မှာ textbook ထဲမှာပေါ့ who နဲ့ပြီးထားလား did နဲ့ပြီးထားလားတစ်ချက်ပြန်ကြည့်လိုက်မယ်နော်ဒီမှာနှစ်ခုလုံးလောက်ပြလိုက်မယ်နော်အဲ့တော့ Coco ကဆီယာပထမဦးဆုံး who နဲ့ဆိုလို့ရှင် who နဲ့အရင်လောက်ပြမယ်နော်အဲ့တော့ဘသူကဆီယာမကိုကူဖို့လာရလဲဆိုလို့ရှင်ဘသူလို့မေးရတော့ subject ကိုမေးရ subject ကိုမေးရဆိုလို့ရှင် subject နေရာမှာ who ထည့်ပြီးတော့ကြတော့ပြန်ဖြေလို့ရတယ်အဲ့ဒါတကယ်လို့ bracket ထဲက who ဖြစ်နေခဲ့တယ်ဆိုလို့ရှင်နော်အဲ့တော့ who came to help the teacher
ဟုတ်ပြီနော်တကယ်လို့ bracket ထဲမှာ did ဖြစ်နေရဆိုလို့ရှိရင် did ကိုရှင်းထုတ်လိုက်မယ်အဲ့တော့ did ကိုရှင်းထုတ်လိုက်ဆိုဒီဟာက yes no question ဖြစ်သွားပြီဟုတ်ပြီနော်ကိုကိုကဆီယာမကိုကူညီဖို့လာခဲ့လားအဲ့လိုမျိုးမေးရပါတော့နော်အဲ့တော့ did ဟုတ်ပြီနော်အဲ့တော့ဒီမှာကျတော့ခုနကပြောခဲ့ yes no question မှာကျတော့ question what လေးပဲမပါတော့တာကျန်တဲ့ structure ကအတူတူပဲအဲ့တော့ happy birthday ဘာလာမှာလဲ subject လာမယ်ဒီမှာ main verb လာမယ်အဲ့တော့ did coco main verb ကဒီမှာ came ဆိုရဖြစ်နေရဟုတ်ပြီနော်အဲ့တော့တကယ်က have ဒီချက်မှာဆက်စားခြင်းဒီစာချောင်းကို analyze လုပ်လိုက်တဲ့အခါမှာဆိုလို့ရှိရင် happy birthday ဆိုတာပါခဲ့လားမပါခဲ့ဘူးเนาะအဲ့တော့ did ဆိုတဲ့ဟာလေးကိုထုတ်လိုက်တာအဲ့တော့အဲ့ဒီအတွက်အဲ့ဒီခုနက came ဆိုတဲ့အကောင်လေးကို verb 1ပြန်ပြောင်းရမယ်အဲ့တော့ did coco come to help the teacher question mark เนาะအဲ့လိုလေးဖြစ်သွားပါမယ်အဲ့တော့စက်ကြည့်ရအောင် their sister told them a story သူရဲ့အမကသူတို့ကိုပုံမြင်တဲ့ဘက်ပြောပြတယ်အဲ့တော့ bracket ထဲမှာ who ပေးထားတယ် who ပေးထားတယ်ဆိုခုနကပြောခဲ့ပါတယ်ဘသူကပုံမြင်ပြောပြရလဲဆို subject ကိုမေးတာအဲ့တော့ subject နေရာမှာ question word လေးထည့်လိုက်ရုံပဲပြီးရင်ဒီတိုင်းပြန်ကူရမယ်အဲ့တော့ who told them a story who told them a story question mark ဟုတ်ပြီနော်နောက်တစ်ခု5 tan tan likes mango အဲ့တော့ tan tan ကတရတီကြိုက်တယ်အဲ့တော့ what fruit နဲ့မိထားရဲ့ what fruit က question mark အဲ့တော့ tan tan likes mangoes ကို analyze လုပ်တဲ့အခါမှာဆိုလို့ရှိရင် tan tan က subject likes က verb เนาะ mangoes က object တော့ဒီမှာဆိုလို့ရှိရင်ဘယ်အသီးကိုကြိုက်တာလဲဆို mangoes ကိုဘာလို့လိုက်မလဲဖြုတ်လိုက်မယ်အဲ့ဒါဘေးတဲ့ဟာဖြစ်တော့ omit လုပ်ရမယ်အဲ့တော့ happy birth မှာပါတဲ့ရကြောင့်မလို့ကိုပါကို happy birth ကိုပေါ်ရမယ်အဲ့တော့ခုနကအရှိမcoco came တော့ကလိုပဲ cme came ပေါ့เนาะအဲ့လိုမျိုးမှာအဲ့တော့ကလိုပဲ buff 2ဆိုလို့ရှိရင် did ကို agree ခေါ်လိုက်တယ် buff 1 plural ဆိုလို့ရှိရင် do ကို agree ခေါ်တယ် buff 1 ဒါ singular ပေါ့เนาะ ses ပါနေရဆိုလို့ရှိရင်တော့ does ကို agree ခေါ်တယ်ဒီမှာဆိုလို့ရှိရင် tan tan likes mangoes မှာဆိုလို့ရှိရင် likes မှာ ses ပါနေရအဲ့ဒီအတွက်ကြောင့်မလို့ does ကို agree ခေါ်ပါမယ်ဟုတ်ပြီเนาะအဲ့တော့ what fruit does tan tan like အဲ့တော့ what fruit က question word ပြီးဆိုလို့ရှင်ပါလာမလဲ happy birth လာမယ်အဲ့တော့ like မှာ ses ပါတဲ့အတွက် dash ကိုခေါ်လိုက်တယ်ပြီး subject ဆိုတန်တန်အဲ့တော့ dash ကို agree ခေါ်လိုက်ရတဲ့ကြောင့်မလို့သူ့ရဲ့နောက်မှာရှိတဲ့ birth က infinitive ဖြစ်သွားမယ်ပေါ့ i like he like เนาะ ses ပြုတ်သွားမယ်အဲ့တော့စက်ကြည့်ကြရအောင် the girls have swept the rooms the girls ကောင်မလေးကကောင်မလေးတွေက have swept the rooms အခန်းကိုတပြက်စီလဲပြီးပြီအဲ့တော့ဒီမှာဆိုလို့ရှိရင် have ကိုရှေ့ထုတ်ထားတယ်အဲ့တော့ happy birth ကိုရှေ့ထုတ်ထားရဲဆိုတော့ဒါကလည်း question form တစ်မျိုးပဲဒါပေမဲ့ဘယ်လို question လဲဆိုရင် yes no question တလားမေးခွန်းကောင်မလေးတွေကအခန်းထဲကိုတပြက်စီလဲခဲ့သလားလဲသလားအဲ့မေးခွန်းဟုတ်ပြီနော်အဲ့တူလက်တူတူပဲ question word မပါတော့question word ပဲမပါရင်ပဲရှိရ format လေးကအတူတူပဲအဲ့တော့ happy birth ကိုရှေ့ထုတ်လိုက်တော့ကြတော့ have ပြီးဆိုရင် subject ဆိုတော့ the girls swap က main verb အဲ့တော့ have the girls swap the rooms question mark ဟုတ်ပြီနော်နောက်တစ်ခု the little people took Gulliver to their king the little people လူပူလေးလူသေးသေးလေးတွေက took Gulliver ကိုခေါ်သွားခဲ့တယ် to their king သူတို့ရဲ့ဘုရင်ကြီးထံကိုအဲ့ဒီမှာဆိုရင်Gulliver ကိုထုတ်တာတွေ့လားခါအဲ့လိုမျိုး question word ကိုလည်းရှေ့ထုတ်တာမဟုတ်ဘူး happy birth ကိုလည်းရှေ့ထုတ်တာမျိုးမတွေ့ရဘူးဘယ်ဟာကိုထုတ်ထားလဲဆို Gulliver လို့ခေါ်တဲ့ object လေးကိုရှေ့ထုတ်ထားတာအဲ့တော့ the little people က subject took က verb Gulliver က object Gulliver ကိုရှေ့ထုတ်ထားတာဖြစ်တယ်အဲ့တော့ object ကိုရှေ့ထုတ်တယ်ဆိုလို့ရှင်ဒါက verb voice လေpassive voice เนาะဟုတ်ပြီ subject verb object ပုံစံကနေပြီးတော့ object ကိုရှေ့ထုတ်လိုက်တယ်ဆိုလို့ရှင် object ရှေ့လာ verb ပြောင်းက subject ရှေ့မှာဘိုင်းပေါင်းပါ passive voice ပုံစံလေးဖြစ်ပါတယ်အဲ့တော့ Gulliver ပေါ့เนาะ Gulliver အဲ့တော့ active passive မှာဆိုလို့ရှင် main verb ကိုကြည့်မယ်ကြည့်ရ took verb 2ဆိုလို့ရှင်ဘာ plus verb 3လဲ was were plus verb 3အဲ့တော့ Gulliver ကတယောက်တည်းဖြစ်တယ်အဲ့တော့ Gulliver was taken ဟုတ်ပြီเนาะ Gulliver was takenfind the little people ဟုတ်ပြီနော်အဲ့တော့ subject အဲ့တော့ object လာမယ်ပြီး was were ပြောချင်တာက be verb 3ပုံစံလာမယ်ပေါ့ပြီးမှ by subject လာမယ်ဟုတ်ပြီနော်ပြီးရင် predicate တွေထည့်လို့ရတယ် to their king အဲ့တော့ Gulliver was taken by the little people to their king ဟုတ်ပြီနော်နောက်တစ်ခု that mob was drawn by Mount Sanwin အဲ့တော့ဒီမှာဆိုလို့ရှိရင် be verb 3တွေ့နေရ was
wrong not buff to be buff 3 not be your buy mount sandwich buy subject လဲတွေ့နေတယ်အဲ့တော့ဒီမှာဆိုဒီ sentence ကြီးကပေးထားတဲ့ဒီ statement ကြီးက passive voice ဖြစ်နေတယ်အဲ့တော့ mount sandwich အဲ့တော့ buy subject buy ရဲ့နောက်က buy subject လို့ခေါ်တဲ့ mount sandwich ကိုဖြည့်ထုတ်ထားတော့ဒါက passive ကနေပြီးတော့ active ကျောင်းကျင်တာအဲ့တော့ပြန်ပြီးတော့ကျောင်းမြန်ပြန်နှံပေးရမယ်ဟုတ်ပြီနော်အဲ့တော့ buff ကိုကြည့်လိုက်တယ်လို့ဆိုလို့ရှိရင် was were buff 3ကိုတွေ့ရင် buff 2လောက်လိုက်ပေါ့ဟုတ်ပြီနော် object ကိုသူနေရာသူပြန်တာ subject buff object ပုံစံပြန်ပြောင်းရမှာအဲ့တော့ buy subject မှာဆိုလို့ရှိရင် buy ကိုဖြုတ်လိုက်တော့ subject ကမောင်ဆန်းဝင်းပြီးဆိုလို့ရှိရင် was wrong ကနေပြီးတော့ nego active buff ကိုပြန်ပြောင်းတော့ drew object က that mop အဲ့တော့မောင်ဆန်းဝင်း drew that mop ဟုတ်ပြီနော်အဲ့တော့ဆက်လေ့လာရအောင် what are you doing la la said the teacher siamma ပြောတယ် what are you doing ဘာလုပ်နေရတော့လာလာ siamma အဲ့လိုမျိုးပြောလိုက်တယ်မေးလိုက်တယ်ပေါ့ question mark နဲ့ mark question mark နဲ့ဆိုတော့เนาะအဲ့တော့ကြတော့ the teacher asks နဲ့ပြထားတယ်အဲ့တော့ဒီမှာဆိုလို့ရှိရင် open inverted comma close inverted comma ထဲမှာရှိတော့ဒါပြောစကားလေးနေအဲ့တော့ the right speech ကနေပြီးတော့ indirect speech ကိုပြောင်းမယ် the right speech ကနေ indirect speech ကိုပြောင်းနေသုံးနည်းရှိရယ်ဟုတ်တယ်เนาะပထမတစ်ခုက statement နောက်တစ်ခုက question နောက်တစ်ခုက imperative command request เนาะဒီမှာဆိုလို့ရှိရင် question ပုံစံလေးကိုပြောင်းလိုက်ပေါ့เนาะအဲ့တော့ the teacher asks အဲ့တော့ပြောတဲ့လူက the teacher ဘာသူ့ကိုမေးရလဲဒီမှာပြောစကားထဲမှာလှလှဆိုတာနာမည်ခေါ်လိုက်တယ်အဲ့တော့လှလှကိုမေးရလို့ယူဆလိုက်မယ်အဲ့တော့ the teacher asks လှလှဟုတ်ပြီเนาะအဲ့တော့ဒီမှာဆိုလို့ရှိရင် question မှာဆိုလို့ရှိရင်အဲ့တော့ wh question နဲ့စရင် wh question ကိုအသေးပြောင်းပြီးတော့စကားဆက်အဖြစ်ဆက်လို့ရတယ်အဲ့တော့ the teacher asks လှလှ whatare you doing ကနေပြီးတော့ are you doing ကိုတခြားလူကခုအားဒီမှာ indirect speech တော့ပြန်ပြော statement အရင်ပြန်ပြောင်းရမယ် you are doing ဟုတ်ပြီနော် statement ပြောင်းတော့ are you doing ကနေပဲဖြစ်မလဲ you are doing you ဆိုတာက listener အပြောခံရတဲ့သူနဲ့ညိအဲ့တော့ပြောခံရတဲ့သူကဒီမှာဆိုလှလှကောင်းပါလေးဆိုတော့ she အဲ့တော့ she air ဆိုတာ buff 1ဘာရဲ့ buff 1လဲ msr ရဲ့ buff 1ဟုတ်ပြီနော် buff 2b ရဲ့ buff 1အဲ့တော့ तू ကအဲ့တော့ဘာဖြစ်မလဲဆိုလို့ရှိရင်သူ့ကို buff 2ပြောင်းနေတယ်ဆိုလို့ရှိရင် she ဆိုတော့ was နဲ့လိုက်တယ်နော် she was doing ဟုတ်ပြီနော် the teacher asked la la what she was doing အဲ့တော့ဆက်ကြည့်လိုက်မယ် follow me with your bows and arrows said the king to his sons အဲ့တော့ဒီမှာဆိုလို့ရှိရင် buff 1နဲ့စာထားတယ် follow me ငါနောက်လိုက်ခဲ့ကြ with your bows and arrows မင်းတို့ရဲ့လေအများကြီးကိုင်ဆောင်ပြီးတော့ငါနောက်ကိုလိုက်ခဲ့ကြset the king to his son ဘီအန်ဂျီကသူသားတွေကိုပြောလိုက်တယ်အဲ့တော့ဒါဆိုလို့ရှိရင်command နဲ့ request ထဲမှာပါတယ်ပေါ့နော် command ပေါ့အမိန်ပေးရပါဘီအန်ဆိုတော့အဲ့တော့ the king told အဲ့တော့ဘသူ့ကိုပြောရလဲဆိုသူသားတွေကိုပြောတာအဲ့တော့ the king told his son ဟုတ်ပြီနော် buff 1နဲ့စရင်ဘာလောက်ရမှာလဲဆိုရင် to buff 1အဲ့တော့ to follow me ဆိုတာကဘာအုပ်စုလဲဆိုရင် I also ဆိုတာကြာပြောရလူ the king နဲ့ညီရမှာအဲ့တော့ the king told his sons to follow him with အဲ့တော့ your ဆိုတာကြတော့ listener နားထောင်တဲ့လူအပြောခံရတဲ့လူသူ့ရဲ့သားတွေ his sons သားအများကြီးအဲ့တော့ they are ပေါ့နော်အဲ့တော့ with their bows and arrows အဲ့တော့ the king told his sons to follow him with their bows and arrows ဟုတ်ပြီနော်အဲ့တော့စက်ကြည့်ရအောင် rewrite အောက်ပါဟာလေးကိုပြန်ရေးမယ် each sentence below အောက်မှာပေးထားတဲ့စာကြောင်းလေးတွေကို using the correct form of the words given in the brackets brackets တွေမှာပေးထားတဲ့စကားလုံးကို correct form of words ဆိုအဲ့ပြောထားတဲ့အဲ့စကားလုံးလေးက word form ရမှန်မှန်အဲ့တော့အဲ့ဒါကိုမှန်အောင်ပြန်ပြင်ရမှာဟုတ်ပြီနော် word form ဆိုတော့ကြတော့သူကဘာတွေနဲ့ပတ်သက်လဲဆိုလို့ရှိရင်အဲ့တော့ eight pair ofspeech မှာဆိုရင် buff ကလွယ်ပြီးတော့ generic နဲ့ပတ်သက်တယ်ဟုတ်ပြီเนาะအဲ့တော့ noun နေဆိုလို့ရှိရင်အနေရနေအများပြောင်းတာတို့ဒါမှမဟုတ်လို့ရှိရင် adjective ပြောင်းသင်ပြောင်းရတာတို့ဟုတ်ပြီเนาะ adjective ကနေ noun ပြောင်းရင်ပြောင်းရတာတို့ adverb ပြောင်းရတာတို့အဲ့မျိုး word form လို့ခေါ်တယ်เนาะအဲ့တော့ကြည့်ရအောင် what are the child doing ကလေးဘာလုပ်နေရလဲအဲ့တော့ဒီမှာဆိုရင်အပေါ်မှာပြထားတဲ့အစားအကြောင်းကြီးက child ဆိုတော့ nonsense လေးဟာအတိတ်ပဲတိတ်မရှိဘူးကလေးတယောက်ဆိုရင် r နဲ့တွဲသုံးထားတယ်ဟုတ်တယ် r ဆိုတော့ကြတော့အမှ child တွေ့လားအများဖြစ်ရမဒီ child ကိုဒီ child ဆိုတဲ့စကားလုံးကိုအများပြောင်းတော့သူ့ရဲ့ plural form က children အဲ့တော့ what are the children doing ကလေးတွေဘာလုပ်နေရလဲဟုတ်ပြီနော် child ကနေ children ပြောင်းရမယ်
Now the cook. The rope is 20 foot long. The joga bin a seshe. 20 go so in foot net redona. Not only, hold on. Foot sraja or singular redona. Foot ya blue refonga. Feet pite. F-E-E-T. Feet. The rope is 20 feet long. The joga bin a seshe. Now the cook. Which of the two boys is tall? Go so or go do. The gallinia of him, my solution, Pedia Pubio Yashile, Gosula, Godula. Hope you know. Tima solution in calls or adjective go beta at the Paduga Pushiles or Daga compare loader. Anyago compare loader. Go so ne, go do go compare loader. Nation either. Nation either jarro, comparative degree go, Toyame, Elojoy, degree two. Hope you know. Adjective or degree, my degree two. Ba. Degree two solution, a degree two loony body. Namushiavo, no, the tanga syllables, don't then, damn, don't let her poor solution, more most head. I am a don't then take nail solution, ER, bounce, how did no? More tear, ER, bounce, hope you must mean tall or toy a degree to got taller. Which of the two boys is taller? Gusso or Kuto? Hope you know. Hello, Satya. The elephant is the large land animal. Singa goni the wari ma solution yin. Chi song the wa phit de. Apo ma pi tha ya sa chang ga. Ma man de u no. De ye a shi. Ob no. De ye a now. Land animal so ja. Now ye a shi. Now ne de ja ma solution yin che lo ga ba. Degree 3 che pi ya ye. Elephant go large animal, I mean land animal, but no, go need the way go long and nation like that. A man at the young nation like that. So, superlative degree go, don't yare, degree three go, don't yare. The elephant is the largest land animal. Hope you know, not a good. He did not get any prize because he ran slow. Do a basu mami abu, hope you know, sumia like who, because he ran slow. Do ninile. He ran slow. Nigui ran a ran and alma, buff your nama, adjective laipu, buff your nama, at buff gaya like there. He ran slowly. He ran slowly. Elomu came ever, no? Era. Now, song the kujia. Rewrite the following paragraph. Alpha beta paragraph go, bien yi me. Using the form of the verbs given in the brackets. Brackets them are beta, buff both. Buff on what, hobby, no? Don't be up, yan yi may one up, yan yin yu yi may one up, a correct form of the verb, yan may one up, man can have ponson. Hello, Jimmy. A yazo make only tiano. When I came home from school yesterday afternoon, mother cooked that me going to the panel. I put my bag down and go into the kitchen to help my mother. While we cook, the fire get bigger and bigger. We trying to put the fire out, but soon our roof catch fire. Both of us run out of the house and shout for help. When I came home from school yesterday afternoon, when I came home from school, yesterday afternoon, mother cook, solution hope you know. I'm actually my in a day, my don't want to get me out. Pure, hope you know. Hope you know. Below your solution in a chain the coop in here, chain man, the cuckoo one, not DJ, the cuckoo chin here, chain man, not the coop set in here, aluminum, pure chin come in, but don't solution in past continuous tense go down. When I came home from school yesterday, many are jungle, Johnny, India, young near chain man, Jalla, chain man, Amiga, coming chin here, Amiga, check your me here, West cooking, a little don't maple. No, I put my bag down, go into the kitchen to help my mother. Go into the kitchen, mibo jang ego, to like it. Emma, put the past tense gale, put be. Hope you know, I want to ego, lo ego, ja, lay tab your mibo jang it when you are meal gurebo, or put the past you are put be as a piano. I put my bag down and go above to ajaro, went into the kitchen.
went into the kitchen to ya na ma so lo shin both infinitive like ba de aro to help my mother both infinitive so ra ga both one ne ne sin ne tu a both one no ma hou bu both de ye mula a yin ne form basic form bo no aro di ma ta khu pyo pya me bo no aro ama aro I don't want you to be late nga min o chang nga min o naw ma ja si chin to be late so aro aro de ma so lo shin to ya naw ma be bo to buff one light de ha la be so ya ha le hou bi no aro buff one so I'm a buff infinitive le o pyo da bo no aro de ma so let to help help ya infinitive form ga help ba be no aro while we cook the fire get bigger and bigger tinaro hin chan ni sin twin so ya chan ni ye a chain go ai chain kala o pyo da phit de aro why we were cooking the fire got bigger and bigger ဟုတ်ပြီเนาะကျွန်တော်တို့ဟင်းချက်နေတဲ့အချိန်မှာမိကကြီးသက်သက်ကြီးလာတယ်ဟုတ်ကျွန်တော်တို့ were cooking we saw we were cooking the fire got bigger and bigger အဲ့တော့ we ကျွန်တော်တို့က trying to put the fire out မိငိမ့်ဖို့ကြိုးစားတယ်အဲ့တော့ကြိုးစားခဲ့တယ်ဆိုရဖြစ်တယ် past tense လေးအဲ့တော့ tried try အဲ့တော့ why နဲ့ဆုံးနေတဲ့အတွက် why ကို I ပြောင်း ed ပေါင်းလိုက်တယ်အဲ့တော့ we trying to put the fire out but soon our root ကျွန်တော်တို့ရဲ့အဲ့တော့ me put the fire out so put out the fire ဆိုပြီးတော့ collocation လေးရှိရနော်အဲ့တော့တွဲသုံးတဲ့ဟာလေးရှိရအဲ့တော့ me ကိုမိငိမ့်နေပေါ့ but soon မကြခင်မှာပဲ our roof ကျွန်တော်တို့ရဲ့ခေါင်းမိုးက catch fire me ဆွဲသွားတယ်အဲ့တော့အဲ့မှာဆိုတော့ catch fire ဖြစ်မယ်အဲ့တော့ both of အဲ့တော့ buff two လေး catch fire မိလောင်သွားတယ်ပေါ့နော်အဲ့တော့ both of us ကျွန်တော်တို့နှစ်ယောက်လုံးက run out of the house အဲ့ဒီကနေပြေးထွက်ပြီးတော့ကြတော့ shout for help အခုခေါ်ရဲအဲ့တော့ပြေးခဲ့ရဲဆိုတော့ ran runshouted shouted for help ဟုတ်ပြီနော်အဲ့တော့ဒီမှာ answer key လေးပါအဲ့တော့အခြေလေးနဲ့တွဲဖက်ကြည့်မယ်နော် when I came home from school yesterday afternoon mother was cooking I put my bag down and went into the kitchen to help my mother while we were cooking the fire got bigger and bigger we trying to put the fire out but soon our roof caught fire both of us ran out of the house and shouted for help ဟုတ်ပြီနော်အဲ့တော့ဒါကတော့ဒီ unseen material ရဲ့အဆုံးပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်